အာရှတိုင်းမှာပထမဆုံးကမ္ဘာကာယဗလဂွန်နူးဆောင်ဝယ်ရရှိခဲ့သောကရင်ကုံဆောင်မန်းစော်ဝေးဦးစော်ဝေးတောင်းကလာပါမျိုးတစ္ဆာလန်ထိတ်မှာတစ်သားနှစ်ထိုင်တလုံးရှိပါ रे အဲ့ဒီအိမ်မှာတခါကတော်ရုံမျိုးပါမကျန်းလူတိများလို့ထင်ရှားကြော်ကြားခဲ့သောပုဂ္ဂိုလ်ချင်းတူနေထိုင်ခဲ့ပါ रे အဲ့ဒီပုဂ္ဂိုလ်မှာတခြားသူမဟုတ်လူတန်ကြီးကရင်အမျိုးသားမန်းစော်ဝေးပဲဖြစ်ပါ रे မန်းစော်ဝေးဟာမြန်မာနိုင်ငံမှာသာလူတန်ကြီးဖြစ်ထင်ရှားတာမဟုတ်ပါဘူးအိန္ဒိယနိုင်ငံနဲ့ဗြိတိရှ်အင်ပါယာတစ်ခုလုံးမှလည်းလူတန်ကြီးအဖြစ်ထင်ရှားသူဖြစ်ပါ रे ။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံသားမကအိန္ဒိယနိုင်ငံနဲ့ဗြိတိရှ်အင်ပါယာတစ်ခုလုံးမှပါအလေးမှဒဂုံဆိုင်ပွဲကိုရရှိခဲ့သောကြောင့်ဖြစ်ပါ रे ။ဒါအပြင်ကမ္ဘာအိုလံပစ်အားကစားပွဲတော်ကိုတောရောက်ရှေ့မြိုင်ဖို့အိမ်မက်များလာမမတ်ဖို့စဉ်မန်းစော်ဝေးဟာမြန်မာနိုင်ငံရဲ့တိုင်းရင်းသားလူမျိုးများတွေမှပထမဆုံးတော်ရောက်ရှင်မြိုင်ကွင်းရခဲ့သူတွေဖြစ်ပါ रे မန်းစော်ဝေး1913-2017 ချိန်မြောက်ကမ္ဘာအိုလံပစ်အားကစားပြိုင်ပွဲကိုအာရှတိုင်းမှာပထမဆုံးတော်ရောက်ရှင်မြိုင်ခဲ့သူကရင်ကုန်းဆောင်ကာယပလမန်းစော်ဝေးကိုအဖအမိပိုင်ရှင်မန်းပေတီအမိဂါလီမီတို့က1913ခုနှစ်မေလ9ရက်နေ့မှာဟန်နာဝရီခရိုင်ကုန်းချန်ကုန်းမြို့ပိုင်ကုံမူးမြို့နယ်နတ်စင်ကုန်းကျေးရွာတောင်ပိုင်းမှာဖွားမြင်ပါ रे မိဘနှစ်ပါးမှာကရင်လူမျိုးတွေဖြစ်ကြပါ रे ငွေချင်းသုံးအနက်အငယ်ဆုံးဖြစ်တဲ့ငွေချင်းအမတွေမှာအမကြီးနန်းလာပြောအမငယ်နန်းစောရှိန်တို့ဖြစ်ပါ रे ဇော်ဝေးဆိုတဲ့အမည်ဟာကြီးပြင်းသောအခါမှာပြောင်းလဲမှဲ့ခေါ်တာမဟုတ်ပါဘူးငယ်စဉ်ကပဲမှဲ့ခေါ်လာတဲ့အမည်ဖြစ်ပါ रे အဖိုးဖြစ်သူမှာပညာရှိတူဖြစ်ပြီးမိငယ်တွေကိုအမည်ထူးထူးဆန်းဆန်းမှဲ့ခေါ်တော်ကြောင်ဖြစ်တဲ့အဖိုးဖြစ်သူဟာမန်းစော်ဝေးတို့ကိုသာမကတခြားသောဆွေမျိုးသားချင်းများကိုလည်းစရံချီစတော်ဦးစတာတော်စဝေဖြူစသဖြင့်အမည်တူးအမည်ဆန်းတွေပေးခဲ့သူဖြစ်ပါရည်မန်းစော်ဝေးဟာကြည်ပြင်းမှသာလူသားကြီးဖြစ်ပေမဲ့ငယ်စဉ်ကတော့အလွန်ချူချာခဲ့ပါရည်လေးနှစ်သားအရွယ်ရောက်မှမတ်တက်သွားနိုင်နေအသက်9နှစ်အရွယ်ရောက်မှနတ်စင်ကုံရွာလေမန်းချင်းလေကြောင့်မှပညာစတင်သင်ယူပါရယ်စာချက်ပြင်းမြင့်မဲ့မှဉ္ဏ်ကောင်းသောတနည်းတတန်းမှန်မှန်ဆောင်ဝေးဝဲအောင်ပါရယ်အလယ်နဲ့ပညာကိုဆရာတေ9တန်းကြောင့်မှသင်ယူလို့9တန်းအောင်မြင်ပါရယ်ဦးစောဝေးဟာ1928ခုနှစ်မှာဦးလေးဖြစ်သူရဲ့အကူအညီနဲ့ဗုဒ္ဓထောင်စိန်ပါနီပတ်ဟိုက်စကူးကျောင်းကိုတက်ရောက်သင်ယူခွင့်ရရှိပါရယ်မြမပညာရေး9တန်းအောင်မြင်မဲ့အင်္ဂလိပ်စာမတတ်တဲ့အတွက်ကြောင့်တတိယရန်ကစတင်သင်ယူရပါတယ်။မိခင်ကြီးရုပ်တရက်မိရဲ့ယောဂနဲ့ကွယ်လွန်လို့ဇာတိရွာကိုပြန်ပြီးတော့လေယာလုကင်ပါတယ်။အဲဒီနောက်မန်းစော်ဝေးဟာ1928ခုနှစ်မှာရှန်ကုန်ဘပ်ပတစ်နော်မန်ဆရာတက်တဲ့ကျောင်းမှာ ETC ဆရာဖြစ်တဲ့နန်းကိုတက်ရောက်ခွင့်ရရှိပါတယ်။1929ခုနှစ်မှာဆရာဖြစ်တဲ့နန်းအောင်မြင်ပြီးကြီးမြင့်နိုင်မစ္စတာဝင်းယူမူလာရန်ကျောင်းမှာမူလာရန်ပြဆရာဖြစ်လုကင်ပါတယ်။ကြည်မြင့်တိုင်းကိုကြောင်းတက်ရမှာနနဲ့ကြောင်းတက်ရင်တော့မင်္ဂလာတောင်ညွန့်103လမ်းမှာရန်ကုန်ဘူရာကြီးကိုချက်လျင်လျှောက်ပြီးဘူရာကြီးကနေမှဖုံလန်းကိုရှထားစီပါရီဖုံလန်းဘူရာကနေတော်လန်းမှာရှိတဲ့မစ္စတာဝင်းယူမလာတဲ့ကြောင်းကိုချက်လျင်လျှောက်ပါရီအပြန်မလဲအဲ့လိုပဲပြန်ပါရီရန်ကုန်ဘူရာကြီးအနီးမှာရှိတဲ့ဦးအောင်ခိုင်လန်မြည့်တာအမှုရန်တွေနေတဲ့အိတ်ဒိတ်ရှိမှာလူငယ်တစုအာကစားလေးချင်းနေသည်ကိုတွေ့မြင်ရပြီးအဲ့ဒီအင်ရှင်မှာကျမ်းမတန်ဆွမ်းရည်ကလန် Station Headless ဆိုတဲ့အမည်နဲ့အင်္ဂလိပ်လိုစိုက်မှုကလေးချိတ်ထားပါရီတချို့ကအလီသားကြီးတွေပင့်ကြမှာကြောင့်တချို့ကတန်ကွင်းမှာတချို့ကနှစ်တန်းမှလေ့ကျင့်ကြရီသူတို့ရဲ့ကိုလုံးကိုထဲတွေမှာကြွက်သားကြီးတွေအဖို့ထင်နဲ့အားကျစရာဖြစ်ပါရီကြောင်းစရာအဖြစ်ဝင်ရောက်လောက်ကိုင်းနေစဉ်အတွင်းကာယဗလဝါဒနာထုံခဲ့တဲ့မန်းစော်ဝေးဟာရန်ကုန်ဘူရာကြီးအနီးဦးအောင်ခိုင်လန်းရှိမြင့်တာအမှုနဲ့ရှိတော်မှဖွင့်လှစ်ထားရီကျမ်းမာတန်ဆွမ်းရင်ကလပ်ကိုဝင်ရောက်လေ့ကျင့်ပါရီမန်းစော်ဝေးဟာ1929ခုနှစ်မှာအလုံးအယောင်ရီလမ်းမှာရှိတဲ့အလီမနီပြစီယာကာယဗလဦးရှိတ်ထံမှာအလီမစတင်လေ့ကျင့်ပါရီ1930ပြည့်နှစ်မှာကာယဗလဦးရှိတ်ရဲ့မြမပြည်ကာယဗလအဖွဲ့ကကြည်မှုပြီးအာရှဆန်ချင်းအလီမဘွေကိုကျင်းပါရောင်မန်းစော်ဝေးဟာပရိသတ်ရှိမှာပထမဆုံးအစွမ်းပြသပါရီပေါင်180နှစ်အာရှဆန်ချိန်ကိုအောင်မြင်စွာချိုးလို့အကစားလောကနဲ့ပြင်မလောကမှာ
ထိရှားကြော်ကြားသွားပါသည်1931ခုနှစ်မှာမန်းဆော်ဝိတကူတော်အစွမ်းပြအလီမဝိကိုမြမပြည်အလီမအတင်းတိုင်းမှာကျင်းပရာပြိုင်ဝင်းဝင်အိုလံပစ်နှစ်ဆင့်မှနီးနဲ့အာရှတိုင်းမှာဘသူမှမမနိုင်သော144ပေါင်ဝဲကိုအလွယ်တကူပဲမပြနိုင်ခဲ့ပါသည်မြမပြည်အလီမအတင်းဥက္ကဋ္ဌဝင်းလုံတော်ရဥပတုံနှင့်အဖွဲ့ဝင်များဟာမန်းဆော်ဝိကိုမြမပြည်မှာအများဆုံးမနိုင်သောလူတန်းချင်းအဖြစ်အတိအမှတ်ပြုကြပါသည်မန်းဆော်ဝိဟာ1923ခုနှစ်မှာမြမနိုင်ငံအပျော်တဲ့အမျိုးသားရဲတပ်ကာဝေးမှအလေးမှပြပါသည်ကျော်သားကြီးတွေကိုလှုပ်ပြသည်လူသုံးယောက်ကိုလက်တစ်ဖက်ထဲနေမှလို့ဇက်ကုံတစ်ဖက်ဆုံးကိုရှောက်ပြပါသည်ကိုဗီစင်မြင့်ဘော်ကအလေးမှချန်ပီယံရဲ့ကိုစံသိန်းဟာမန်းဆော်ဝိကြီးရဲ့ဘိုက်ဘော်ကိုခုန်ချရာမန်းဆော်ဝိကပြုံးရွှင်စွာထလာပြီးပရိသတ်ကိုလက်မြောင်နှုတ်ဆက်ပြပါသည်ဒါအပြင်မန်းဆောင်ဝေးရဲ့လေဘင်းကိုတပတ်ကိုလူဆယ်ယောက်စီကြိုးကြည့်ဆွဲကအစွမ်းပြပါရည်မန်းဆောင်ဝေးဟာ1933ခုနှစ်မှာဂရိရှာစံချိန်ချိုးဝဲကိုမြို့မမြို့သားအကြောင်းရှိမှကျင်းပါရာဂရိရှာစံချိန်195ပါကိုတစ်ချိန်နဲ့ပေါင်180မှကစံချိန်ချိုးလိုက်ပါရည်အမြန်မမှလည်းဂရိရှာစံချိန်ပေါင်100ကို205ပါမှပြီးထပ်မံစံချိန်ချိုးလိုက်ပြန်ပါရည်ဂရိရှာအင်ပါယာအမြင့်ဆုံးစံချိန်655ပေါင်ကိုမန်းဆော်ဝေးကစံချိန်သစ်662ပေါင်နဲ့အစွမ်းပြသွားပါရည်မန်းဆော်ဝေးဟာ1934ခုနှစ်မှာ695ပေါင်ထိမှပြီးဂရိရှာစံချိန်ကိုထပ်မံချိုးလိုက်ပါရည်1934ခုနှစ်ဒုတိယအကြိမ်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသားရဲတပ်ဖွဲ့ညီလာခံကိုမြို့မမြို့သားအကြောင်းမှကျင်းပရာမန်းဆော်ဝေးဟာဆရာဖြစ်သူကာယပလဥရှိနေသူပါဝင်ဟောပြောပါရည်ဒါအပြင်လူငယ်များကြီးပွားရေးအသင်းကကျင်းလက်ပြုပြင်လုပ်ငန်းတွေဆောင်ရွက်ရမှာဇာတိမန်ကဗျာနေမန်းဆော်ဝေးကြီးရဲ့တပုံကိုလက်ကျမ်းမာရေးစာတန်းတွေဖြန့်ဝေပါရည်မန်းဆော်ဝေးကိုယ်တိုင်ကျင်းလက်ကိုတွားရောက်ပြီးကာယပလအကြောင်းဟောပြောပါရည်အဲ့ဒီချိန်ကစိန်တရဖို့ရုပ်ရှင်စကားရှိုက်ကိုစဉ်မန်းဆော်ဝေးရဲ့ကာယပလပြကန်းပြခွက်တွေကိုထည့်သွင်းရှိုက်ကိုပါရည်ကွန်ချန်ကုံမျိုးနဲ့ကိုရောင်ရွာကိုတူပြစ်သူရဲ့အသုဘကိစ္စတွားရောက်စဉ်ကျင်းလက်လူငယ်ရီးရဲ့တောင်းဆိုမှုကြောင့်အသုဘမန်းနဲ့အလင်မှာကာယပလပြဝဲကိုဆင်တွင်ပြသရပါသည်မန်းဆော်ဝေးဟာ1935ခုနှစ်မှာအိန္ဒိယနိုင်ငံနယူးဒေလီမြို့မှာကျင်းပတဲ့အိန္ဒိယနိုင်ငံလုံးဆိုင်ရာအလီမပြိုင်ပွဲကိုတွားရောက်ရှင်မြိုင်ပါသည်စနစ်စတုံတန်းမှာအိန္ဒိယချန်ပီယံဆုဟေဗီဝိတ်တန်းမှာပေါင်180မှပြီးအိန္ဒိယအင်ပါယာချန်ပီယံဆုတွေရရှိပြီးတော့မာနီ3နီးနဲ့ပေါင်680မှကအိန္ဒိယစံချိန်တစ်တင်ဖိုးဆွဲပါရီ1935ခုနှစ်အိန္ဒိယနိုင်ငံနယူးဒေလီမြို့မှာကျင်းပတဲ့အာရှအလီမာနဲ့ကာယပလမောင်ပြိုင်ပွဲမှာအလေတန်းအလီမာမောင်ပထမနဲ့အကြီးတန်းအလီမာမောင်ပါဆက်ပြိုင်ခွင့်ရခဲ့တဲ့အတွက်ကြောင့်အကြီးတန်းအလီမာပထမဆုကိုလည်းဆုခုခဲ့တဲ့အပြင်ဂရိရှာအင်ပါယာစံချိန်ကိုလည်းတင်ခဲ့ပါရီအိန္ဒိယနိုင်ငံလုံးဆိုင်ရာကာယပလအဖွဲ့ကမန်းဆော်ဝေးကို17ချိန်မြောက်ကမ္ဘာအိုလံပစ်အလီမပြိုင်ပွဲကိုတွားရောက်ရှင်မြိုင်မှုရွေးချယ်ခဲ့ရောင်း1936ခုနှစ်ဩဂုတ်လ2ရက်မှာဂျာမနီနိုင်ငံဘာလင်မြို့မှာကျင်းပတဲ့ကမ္ဘာအိုလံပစ်အလီမပြိုင်ပွဲကိုတွားရောက်ရှင်မြိုင်ပါတယ်မန်းဆော်ဝေးဟာအဆင့်14သာရရှိခဲ့ပေမယ့်အမြန်မာအကောင်းဆုံးမပြနိုင်ပါတယ်ကမ္ဘာအိုလံပစ်အလီမပြိုင်ပွဲကပြန်လာတဲ့မန်းဆော်ဝေးကိုမြန်မာနိုင်ငံရဲ့အကစားပရိသတ်ကရန်ကုန်စစ်ကမ်းမှာကံလွန်ညွန့်များကြိုဆိုကြပါသည်။ဒါ့အပြင်ရန်ကုန်မြို့တော်ဝင်ကကြီးမှုပြီးတော့အိုလံပစ်ပြန်မန်းဆော်ဝေးကြီးဖော်ပြဝေးကျင်းပခဲ့ရာမြို့တော်ခမ်းမတစ်ခုလုံးပရိသတ်ပြည့်စုံသွားပါသည်။မန်းဆော်ဝေးဟာ1934ခုနှစ်မှာမြို့မအမျိုးသားကျောင်းဆရာကြီးဥပလွေကောင်းဆောင်နဲ့လေးလာရေးအဖွဲ့နဲ့ဂျပန်နိုင်ငံကိုတွားရောက်လေးလာခဲ့ရာထိုင်းမလေးရှားစင်ကာပူထိုင်ဝမ်ပေါ်မူစာဖလပိုင်ကိုလည်းဝင်ရောက်လေးလာပါရီ1945ခုနှစ်မှာအာရှလူငယ်အစည်းအရုံးမှာကာယပလတာဝန်ခံအဖြစ်ဆောင်ရွက်ပါရီဂျပန်ကဲတွင်မြန်မာနိုင်ငံအတံလွင့်ဌာနကမန်းဆော်ဝေးစီစဉ်နဲ့ကျန်းမာရေးလေ့ကျင့်ခန်းတွေကိုနှင်းစင်ထုတ်လင့်ပေးပါရီမန်းဆော်ဝေးဟာဒေါက်တာဘမောအစိုးရလက်ထက်မှာမြမဝင်တဲ့အကစားဌာနမှာဒုတိယညွှန်ကြားရေးဝန်အဖြစ်ထမ်းဆောင်ပါရီ1946ခုနှစ်မှာစစ်ပီးစာပြည်တော်တိုင်းသားလူမျိုးပြန်လည်ထူထောင်ရေးဆိုတဲ့ကြွေးကြော်သံနဲ့မြမအားကစားမဂ္ဂဇင်းအမှတ်၁ကိုဇွန်လမှာစတင်ထုတ်ဝေပါရီအဲ့ဒီနှစ်မှာပဲကာယပလဥရှင်မစ္စတာဖရစ်ဟက်စတင်း
ဦးတော်စင်မန်းဆောင်ဝိတ်တို့ရဲ့ကြုံမှမှုနဲ့မြမပြည်အိုလံပစ်အသင်းကြီးကိုဖွဲ့စည်းပါရယ်1948ခုနှစ်ဦးမောင်ကလေးဦးထွန်းငယ်မန်းဆောင်ဝိတ်တို့ပါဝင်တဲ့လိလာရေးအဖွဲ့ဟာဥရောပနိုင်ငံတွေနဲ့အမေရိကန်ပြည်ထောင်စုကိုသွားရောက်လိလာပါရယ်1950ပြည့်နှစ်အမျိုးသားကိုလည်းကြံ့ခိုင်ရေးကောင်စီဖွဲ့စည်းခဲ့ရ1950ခုနှစ်မှာမန်းဆောင်ဝိတ်ကိုစီယုံရေးမှူးချုပ်ရာရုခန့်အပ်တာဝန်ပေးပါရယ်1954ခုနှစ်ကုန်းနူးဆောင်ဘီအေပွဲနဲ့ဝနကြော်တင်ပွဲကိုချင်းမြိတ်ချင်းခံရပါရယ်1955ခုနှစ်မှာညွှန်ကြားရေးဝန်အဖြစ်တုံးမြင့်ခံရပါရယ်1965ခုနှစ်မှာညွှန်ကြားရေးဝန်အဖြစ်ကအငြိမ်းစားယူပါရယ်မန်းဆဝေဟာဂျာနေကျော်ကြည်ပါရီတိုးတက်ရီမန်နိုင်မိုးချိုကရင်ဟန်သာဝတီမဂ္ဂဇင်းတွေမှာစာမားတွေကိုရေးသားပါရယ်ဒါအပြင်အိုလံပစ်စာဆောင်နဲ့အားကစားစာဆောင်တွေကိုထုတ်ဝေပါရယ်အားကစားနေစိတ်ပညာဆောင်ကိုလည်းရေးသားထုတ်ဝေပါရယ်။ခန္ဓာဝရီသတင်းစာမှာပေနိုင်ဆောင်မရှိအဖြစ်ဘောလုံးကစားနည်းကိုရေးသားခဲ့ပါရယ်။မန်းဆော်ဝိတ်ကို1980ပြည့်နှစ်နိုင်ငံတော်ကောင်စီကနိုင်ငံကုန်ရေးပွဲဒုတိယအဆင့်ကိုချီးမြှင့်ခဲ့ပါရယ်။1990ပြည့်နှစ်မှာ UNESCO မှအာရှနှင့်ပစိဖိတ်ဆိုင်ရာအားကစားထိုးချုံစုယူပုဂ္ဂိုလ်စုကိုကနေဒါနိုင်ငံအော်တဝါမြို့မှာချီးမြှင့်ပေးရခြင်းကိုခံရပါရယ်။1992ခုနှစ်မှာကမ္ဘာအိုလံပစ်ကော်မတီကအခစားပီးသူကကွန်မြူစုတစ်စိတ်ကိုလက်ခံရရှိခဲ့ပါရယ်။အခစားနဲ့မြန်မာနိုင်ငံဂုံကိုဆောင်ခဲ့သောဝနကျော်တင်ကာယပလကရင်အမျိုးသားမန်းဆော်ဝေဟာ2000ပြည့်နှစ်နိုဝင်ဘာလ25ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်ပါရယ်။ကွယ်လွန်ချိန်မှာသာသမီ2ဦးနဲ့မြင်းရှိဦးကျန်ရစ်ခဲ့ပါရယ်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။ဗီဒီယိုလေးကိုအစားနဲ့အဆုံးအထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတစ်ပါးတင်ရှိပါရရှင်။ဒီနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကြားနှစ်သက်တဲ့ဆိုလို့ရှိရင်တော့ကျမတို့ရဲ့သုဒ္ဓဆန်များ Facebook page လေးကိုလည်း follow လုပ်လို့လေးနှိပ်ခဲ့ပေးကြပါအောင်ရှင်။